ထိုင်းနိုင်ငံမှာပြဌာန်းလိုက်တဲ့တင်းကျပ်တဲ့နိုင်ငံရေးလုံခြုံရေးဥပဒေကြောင့်ထိုင်းနိုင်ငံတွင်နေထိုင်ရမရတဲ့မြန်မာရှေ့မြောက်လုံခြုံရေး80ခန့်ဟာထိုင်းနိုင်ငံပူကက်မြို့ကနေတဆင့်မြန်မာနိုင်ငံကော်တောင်းမြို့နယ်စပ်တို့ရောက်ရှိလာကြပါတယ်။အဲ့ဒီလုံခြုံရေးများဟာထိုင်းနိုင်ငံမှာရှိတဲ့ပြည်သူ့အဖွဲ့များနဲ့ချိတ်ဆက်၍ရန်ကုန်မြို့မှတဆင့်ကော်တောင်းမြို့တို့ရောက်ရှိလာကြခြင်းဖြစ်ပြီးအဲ့ဒီလုံခြုံရေးများထဲတွင်ရန်ကုန်တိုင်းဒေသကြီးရခိုင်ပြည်နယ်တနင်္သာရီတိုင်းဒေသကြီးနဲ့မွန်ပြည်နယ်တို့မှအများစုဖြစ်ကြပြီးတနင်္သာရီတိုင်းဒေသကြီးမှကောတောင်းဘိတ်တွေမှလုံသမားများလည်းပါရှိကြောင်းသိရပါတယ်။ဘယ်ကနေဘယ်ကနေလာတာ။ဟုတ်ကဲ့ကဲ့။ဘယ်ကနေလာသလဲ။ရှင်းနေလို့ရှိတယ်။ဟုတ်ကဲ့သူကပြောရင်ပတ်ဖို့ပြောင်းလောက်ခိုင်း။ပတ်ဖို့ကနေလို့မရတော့ပတ်ဖို့ပြောင်းသွားတယ်။ဟုတ်ကဲ့ပတ်ဧကစားရလို့ရှိတယ်သူပြောတာပတ်ပြန်ရှင်းလောက်လိုက်အောင်လည်းမှားတယ်။Okay, let's see how like planning this shit out of them. Now, I don't think it is. You know, I'm going to talk to him about the young age. အဲ့ဒီလုံသမားများကိုကောတောင်းမြို့မှာရှိတဲ့ပြိုက်သားဖွဲ့များနဲ့ဒေသအာဏာပိုင်များပူးပေါင်းပြီးလိုအပ်တဲ့ချက်ချို့ကိုမင်းမြန်ပြီးနောက်မိမိတို့နေရက်တို့ညာသွင်းချင်းကြံလေပို့ဆောင်ပေးလိုက်ကြောင်းသိရပါတယ်ကျွန်တော်နိုင်တစ်ပါ